မင်္ဂလာပါရှင်2024ခုနှစ်အော်တိုဘာလ22ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျမကတော့မှုမှုပါရှင်ပဲခူးတိုင်းဝမ်မြို့နယ်ထဲကတိုက်ပွဲမှာတော့ကျန်းဖတ်စစ်ရှုံးကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးပြီးတနက်6လက်နဲ့ခရဲန်တွေတင်းစီရရှိလိုက်ပါတယ်ရန်ကုန်မှာရေကြီးပြီးလမ်းပိတ်ဆို့မှုတွေဖြစ်နေပါတယ်မင်္ဂလာပင်လယ်အော်တွင်12နာရီအတွင်းဆိုင်ကလုန်းမုန်တိုင်းဖြစ်ပေါ်နိုင်တဲ့အတွက်နေ့စဉ်ရက်ဆက်မိုးရွာသွန်းနိုင်ပါတယ်ရှင်မတရားမြို့နယ်မှာလေကြောင်းတိုက်ခိုက်မှုကြောင့်တနစ်ခွဲအရွယ်ကလေးငယ်နဲ့မိခင်ဖြစ်သူသေဆုံးသွားရပါတယ်။ဖောကားတစည်းရဲ့အနောက်ခံမှာတင်ထားတဲ့တားမိနှူးရဲ့ရုပ်လောင်းပုံဟာလူမှုကွန်ရက်မှာပြန့်နှံ့လျက်ရှိနေပါတယ်။မော်ဘီမြို့နယ်မှာအုတ်ချုပ်ရီမှုတူဓာတ်နဲ့ထိုးခံရပြီးသေဆုံးသွားပါတယ်ရှင်။ဒီသတင်းနဲ့တူဒီနှစ်နေ့လည်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနည်းနဲ့ဘကိုတိုင်းဝေါ်မြို့နယ်အတွင်းရှိစစ်တပ်စစ်စေးရေးဂိတ်ကို KNNA PDF ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးပြီးလက်နက်6လက်နဲ့ခဲယမ်းများသိမ်းဆီးရရှိကြောင်းဝေါ်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောဆိုထားပါတယ်ရှင်။ယနေ့အော်တိုဘာလ22ရက်နေ့နံနက်4:15မိနစ်အချိန်ဝေါ်မြို့နယ်ရှမ်းကိုင်းကျေးရွာရေတရာဂိတ်မှာရှိတဲ့စစ်တပ်နဲ့ပြူစောတိများစောက်ကြက်နေတဲ့ရွာဝင်ဂိတ်ကို KNLA ဦးဆောင်တဲ့ဝေါ်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတွားရောက်တိုက်ခတ်စခန်းသိမ်းပိုက်ခဲ့တာပါ။အဲ့ဒီစခန်းသိမ်းတိုက်ပွဲမှာစစ်ရှုံးကောင်စီတပ်သား2ဦး၊ပြူစောတိ3ဦး၊စုစုပေါင်းစစ်ရှုံးကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးခဲ့ပြီးပြူစောတိ2ဦးဒဏ်ရာရရှိတယ်လို့ဆိုပါရယ်။စခန်းကိုဦးဆောင်တဲ့စခန်းဦးစီးအရာရှိမှထွက်ပြေးလွတ်မြောက်သွားတယ်လို့လည်းသိရပါရယ်ရှင်။ဒီစခန်းသိမ်းတိုက်ပွဲအတွင်းမှာသိမ်းဆီးရရှိတဲ့လက်နက်တွေကတော့ပစ္စတိုတစ်လက်၊ G3 လေးလက်ဦးစီးတလက်နဲ့ခဲရံတွေဖြစ်ပါတယ်စစ်စေးရေးဂိတ်မှာမောင်ကိုလမ်းချောင်းကကုန်ပစ္စည်းတည်ယူမှုကိုစက်ကြီးကောက်ခံနေတဲ့ဂိတ်ဖြစ်ပြီးပြည်သူများကိုအကြီးအကျယ်ဒုက္ခပေးနေတဲ့ဂိတ်ဖြစ်ကြောင်းပြည်သူများကတိုင်ကြားတဲ့အတွက်ဝင်ရောက်ရှင်းလင်းရခြင်းဖြစ်ကြောင်းလည်းသိရပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရန်ကုန်တိုင်းထဲမှာတော့ဒီကနေ့ဒုတိယနေ့အဖြစ်မြို့နယ်များပြားမှာရင်းနှစ်မြုပ်ပြီးမိုးကလည်းအဆက်မပြတ်ရွာသွန်းနေစေဖြစ်ကလမ်းပိတ်ဆို့နေပါတယ်အချို့မြို့နယ်တွေမှာတော့ရေကြီးတဲ့အတွက်မြေနေပိုင်းရက်ွက်တွေဟာရွှေ့ပြောင်းမှုတွေလှုပ်ဆောင်နေရတယ်လို့သိရပါတယ်။ဒီကြောင့်လည်းပတ်သက်ပြီးတက္ကစီရင်မောင်းတူအခုလိုရှင်းပြပါတယ်။အင်းအားကန်ကရေပြေတော့ကဘာအေးဖျားလန်းပတ်မြောင်းတွေရေကမစင်းတော့ဘူးကဘာအေးဖျားလန်းတလျှောက်ရေတွေအတော်ကိုကြီးနေတယ်။ကားတွေကရေနှစ်နေတာ10စီးလောက်ရှိမယ်။တမိုင်းဘတ်လန်းရေကြီးနေတယ်ဝေဇယနာလန်းတစ္ဆာလန်းအဲ့ဒီဘတ်တွေလည်းရေတက်တယ်။အင်းစိန်ပန်းချံဘတ်မှလည်းရေရှိတယ်ရွာမကျောင်းလမ်းကတော့ချောင်းရှိတော့ရေတက်တယ်တော်တော်များများရေကြီးနေတယ်လမ်းတွေပိတ်ကားတွေသွားမရဘူးလို့သူကရှင်းပြပါဗျ။နောက်ထပ်ရန်ကုန်တိုင်းရွှေပြည်သာမြို့နယ်မှာမိုးတဲထန်စွာရွာသွန်းပြီးလေပြင်းတိုက်ခတ်မှုကြောင့်အမှတ်24ရပ်ကွက်နင်းပန်းလမ်းမှာရှိတဲ့နေအိမ်များအမိုးလှန်တာရေနစ်မြုပ်တာတွေဖြစ်သွားတဲ့အတွက်အိမ်ဆောင်စုတွေဘေးလွတ်ရာကိုရွှေ့ပြောင်းပေးနေရကြောင်းမြန်မာနိုင်ငံမိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါဗျ။မိုးလေဝသနယ်စလားဘေးကညွှန်ကြားမှုဦးစီးဌာနကယနေ့နက်9နာရီထုတ်ပြန်ချက်အရနောက်ထပ်12နာရီအတွင်းမုန်တိုင်းငယ်အဖြစ်ဝင်ရောက်နိုင်ပြီးအော်တိုဘာလ23ရက်နေ့မှာဆိုင်ကလုန်းမုန်တိုင်းအဖြစ်ဝင်ရောက်ရှိပြီးပုံမို့အားကောင်းနိုင်တယ်လို့အသိပေးထုတ်ပြန်ထားပါတယ်။ဒါကြောင့်ယနေ့နက်ပိုင်းမှာအော်တိုဘာလ24ရက်နေ့အတွင်းနေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာဆက်စိတ်မှနေရာနှံ့ပြမိုးထချုံရွာပြီးအချို့ဒေသတွေမှာဒေသအလိုက်မိုးကြီးခြင်းနေရာကွက်ပြီးမိုးကြီးခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းတွေဖြစ်ပေါ်နိုင်တယ်လို့မိုးစလကသတိပေးထားပါတယ်ရှင်ဆက်လက်ပြီးမန္တလေးတိုင်းမတရားမြို့နယ်အနောက်ချမ်းမှာစစ်ရှုံးကောင်စီရဲ့လေကြောင်းတိုက်ခတ်မှုကြောင့်တနစ်ခွဲအရွယ်ကလေးငယ်နဲ့မိခင်ဖြစ်သူသေဆုံးခဲ့ကြောင်းသိရပါတယ်ရမန်နေ့အော်တိုဘာလ21ရက်နေ့ည4နာရီမှ9နာရီကြားမှာမတရားမြို့နယ်အနောက်ချမ်းအေယာဝရီမြစ်ကမ်းတလျှောက်မှာရှိတဲ့ကျေးရွာဘော်ကိုမိတ်ထီလာနဲ့တတဦးလေစိမ့်မှတက်လာတဲ့ Jet Fighter 4စီး MI-35 နှစ်စီးဖြင့်လေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ကြတာပါတတိယအကြိမ်လေကြောင်းတိုက်ခိုက်မှုမှာတော့ MI-35 တစ်စီးရဲ့ဆက်တနက်ပစ်ခတ်မှုကြောင့်အသက် 28 နှစ်ခန့်အမျိုးသမီးတဦးနဲ့၎င်းရဲ့တနစ်ခွဲခန့်ကလေးငယ်တဦးသေဆုံးကလေဦးထပ်မနေထိခိုက်တံရရရှိခဲ့တယ်လို့ဒေသတွင်သတင်းရင်းမြစ်တွေကပြောဆိုထားပါတယ်။သူတို့အသားမိကမော်တော်ပေါ်မှာရှိနေတာမိခင်ဖြစ်သူကမိမကိုမှန်ပြီးပွဲချင်းပြီးတည်တယ်။ကလေးကလက်တစ်ဖက်ပြက်ပြီးတည်တယ်လို့သူကရှင်းပြပါတယ်။ဒါပြင်မ
ညနေ6နာရီခွဲမှာမတရားအနောက်ခြမ်းတနေရာကို Jet Fighter Lazy MI-35 နစီးဖြင့်လေကြောင်းတိုက်ခိုက်မှုများထပ်မံပြုလုပ်ခဲ့ရာထိခိုက်မှုများရှိတယ်လို့သတင်းရရှိပါရယ်မတရားမြို့နယ်ရှိပြည်သူများအနေနဲ့ဘုံခိုခြင်းများအကာအကွယ်ရှိတဲ့နေရာများမှာနေထိုင်ကြရန်လေရင်များပြန်တန်းဝဲပြန်နေလျင်အကာအကွယ်ရှိတဲ့နေရာတွေမှာနေထိုင်ကြရန်နဲ့တနေရာနဲ့တနေရာကူတန်းပြေးလွှာခြင်းမပြုကြရန်ကာကွယ်ရေးတပ်ဖွဲ့တွေကမြစ်တာရက်ခံထားပါတယ်။မတရားမြို့နယ်အတွင်းမှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးမှာတင်ယူထားတဲ့တပ်စခန်းကိုပြန်လည်ရရှိရန်စစ်ကောင်စီကလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေသာမကမြေပြင်ထိုးစစ်တွေပါအသုံးပြုပြီးတံပြန်ထိုးစစ်ဆင်နေကြပါတယ်။ဒါပြင်တိုက်ပွဲများအတွင်းလက်နက်ခဲယမ်းများနဲ့စစ်ကောင်စီအလောင်းများတင်စီရရှိပြီးတင်စီထားတဲ့စခန်းတွေကိုအပြည့်အဝထိန်းချုပ်ထားစေဖြစ်ကြောင်းမန္တလေး PDF ကတတိပေးထားပါရရှင်နောက်ဆုံးသတင်းတပုတ်အနေနဲ့ရန်ကုန်တိုင်းမော်ဘီမြို့နယ်မှာစစ်ရှုံးကောင်စီခန့်အပ်ထားတဲ့ကျေးရွာအုပ်ချုပ်ရေးမှူးတအူဓာတ်နဲ့ထိုးခန့်ရပြီးတေဆုံးသွားပါတယ်မော်ဘီမြို့နယ်အထယုကျေးရွာအုပ်ချုပ်ရေးမှူးဦးထိန်လင်းဟာဘီယာတောက်ရင်စကားများရာမှာဓာတ်ဖြင့်ငါးချက်ထက်မနည်းထိုးတက်ခန့်ရပြီးတေဆုံးခဲ့တာပါစစ်ရှုံးကောင်စီရဲ့မှုခွင်မှတ်တမ်းတွေအရအော်တိုဘာလ19ရက်နေ့ည6နာရီခွဲမှာဦးထိန်လင်းသည်ဘီယာတောက်နေစဉ်ဝက်သားရောင်းတဲ့ဇော်မင်းထုံးကိုခေါ်ပြီးဝက်သားတပိတ်သားကိုကြက်နှစ်တောင်းခွဲရောင်းတဲ့ကိစ္စကိုပြောဆိုခဲ့ပါတယ်။မင်းတို့ထိန်တော်မိုးညိုသားတွေကဦးစားပေးလို့ကိုမရဘူး။လူမိုက်တွေလို့ဦးထိန်လင်းကပြောဆိုခဲ့ကြောင်းမှုခင်မှတ်တမ်းဒီမှာဖော်ပြထားပါတယ်။ဒါကြောင့်ဇော်မင်းထုံးကစိတ်ဆိုးပြီးဓာတ်ဖြစ်ထိုးရာဦးထိန်လင်းသည်ထိုးသွင်းထန်ရာဖြစ်တေဆုံးသွားပြီးဓာတ်ဖြစ်ထိုးခဲ့တဲ့ဇော်မင်းထုံးကိုတော့ဖမ်းမမိသေးဘူးလို့ဆိုပါတယ်။အော်တိုဘားလ16ရက်နေ့ကလည်းအင်းစိန်မြို့နယ်ကန်းနာအနောက်ရက်ကအုတ်ချုပ်ရည်မှုစိုတန်းဓာတ်နဲ့ထိုးခံရပြီးတေဆုံးသွားပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ရန်ကုန်အပါဝင်အခြားမြို့နယ်ရက်ကအုတ်ချုပ်ရည်မှုစိုသူတွေနဲ့၎င်းတို့ရဲ့နှောက်လိုက်တွေကလူမှုတွေအပေါ်အကြောင်းမဲ့ဖမ်းဆီးနှိပ်စက်တပ်ဖြတ်မှုတွေကျူးလွန်ခဲ့ကြပါတယ်ဒါကြောင့်အုတ်ချုပ်ရည်မှုများအနေဖြင့်စစ်ကောင်စီဘတ်တော်သားများအဖြစ်မှနှုတ်ထွက်ရန်မြို့ပြတော်လှန်ရေးတပ်ဖွဲ့တွေကတတိပေးမှုနဲ့အတူလူမှုအပေါ်ဆက်လက်အနိုင်ကျင့်နေသူတွေကိုပြစ်ခတ်ရှင်းလင်းသတိပေးမှုတွေလည်းရှိနေပါတယ်ရှင်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအားလုံးကိုယ်စိတ်နှပြကျန်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။
Sati, di lupa di sana dia ni, nengen aku tu sejani.